La ova ya, ¿no? La ova. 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 มาละวะมาละวะมานะละวะมาอย่าจะเข้าเนี่ยตรงนั้นดูตําแม่ยาตําแม่ยาไม่เอาไปแล้วเหรอโคอันเนี่ยตัวก็พี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใช่ครับพี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใช่ครับพี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใช่ครับพี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใช่ครับพี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใช่ครับพี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใช่ครับพี่จะไปลงเนี่ยโอ้โหชื่อน้องมันครับไม่ใ
mà nó phải quay chân một tiền rồi nó quay chân vào nhau thì dễ dàng. Đây là không bỏ. Mà quán là bài vậy. Quán là bà nó. Mà mình hiểu được. Cũng như vậy đó. Vì là cái nó bao hơi. Em cứ tơ từ đây anh nhìn đi. Tôi nghe tôi biết. Mà mặt hông là con. Là hôn là bà. Mà tu lập cho tôi vậy đó. Mà tu là bà. Tu là bà nó. Tu là bà. Cái hông là tôi hôn là bà tôi chỉ nó. Cái hôn tôi là bà đó. Cái mà tôi lập cho tôi vậy đó. Bây giờ bà mình tôi vậy đó. Mà tôi là bà. Ok, tôi thấy mà đi vào rồi đó. Mà tôi là bà. Cái mà phố lập cái đài vậy nó. Ok, về đi rồi tụi em mà tụi này nó, mà phố lập à. Ok. Rồi tụi nó là chim chú rồi vậy nó. Mà nhiều nó được cô ngất tay cái gì đó một đầu rồi. Rồi đi nè, cầm luôn luôn nè, là chim chú rồi. Mà phố lập cái đài vậy nó. เดี๋ยวเอาไปนะผมจะทําไปแล้วนะครับก็ได้อยู่ในกลุ่มนะครับก็ไปแล้วนะครับโอ้ละบาละมาโพละบาโพละบาเฮ้ยมาลับโพบา มาลับโบบาชิมายเนี่ยพี่อ่ะพี่อ่ะโอ้มาเลยนะชิมายกับลูกเนี่ยนี่ยาเลยโอ้มาเลยนะเนาะชอบไปกวยตัวอีโอ้นี่ยาเลย ยาเลยยาเลยโอ้โหโปรโมทเลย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 โป
ော့ဘလော့ပါဗျာနော်မ1ပိုးပါ
ဟမ်ဟောင်းတယ်လို့ဘယ်လိုခေါ်လဲဒီဝမ်ပူပါဝမ်ပူပါဟမ်ပူပါအဲ့လေကတော့ကျွန်တော်စားခဲ့လုံးလုံးလေနော်လုံးဝ300ယောက်ကစားပြီးတော့လို့ရတယ်။အမဘိုးဝါမာလေဗျာနော်စားပြီးချေ။ဘယ်ကြီးလဲစရုံးတဲ့လားကြိုးစေ။ဟောနော်ကြီး။စေစေစေ။ကျော်ကြီးကပိတ်တယ်ရောက်လာပြီဗျာနော်။ဘိုးဝါမာနော်။ကျွန်တော်က6ပြည့်ခွဲကျော်ကြီးပါနော်6ပြည့်ခွဲဆိုတနိုင်ကတော့စင်မော်လာတာ။မာ5 1ဖြစ်သွားပြီဗျာနော်။ဘယ်လေးကတော့ဖော်ဖော်လေးမားနေတာတွေ့ရတယ်ဗျာနော်။ဒီမှာတော့5 1မှာ။ဟုတ်ပါတယ်ဗျာ။ဟုတ်ကဲ့။ပါ5 1 5 1 line ကြတယ်ဗောနော line ကြတယ်ဗောနော်အခုချိန်မှာ line အပေးမှုများတော့တပည့်ရည်ကိုချစ်ပြရတော့အခါပေးလိုက်ရှိပါတယ်ကိုပြည့်ရဆိုကိုတို့ဝယ်မဆောင်ပါဘူးကိုတို့ကများကြတယ်ဗောနော်ဘာကောင်းလဲဗျာဘာကောင်းလဲဒီလိုလောကဘာတော့လောက်ကြတယ်ဘာဖိုက်ပါလားဘူးလားဘူးလားဘာဘူးလားမ1 5ပါမဟာဖိုက်ဝမ်းပါရဲ့ဗျာနော်ဖိုက်ဝမ်းပါဟုတ်ကဲ့ပါဆဲကြပါရဲ့နော်မဖိုက်ဝမ်းပါဟုတ်တယ်ကိုတုံးတယ်ကိုခေါ်တယ်မဝမ်းဖိုက်ပါရဲ့ဗျာဝမ်းဖိုက်ပါရဲ့ဆောင်းနေပြီပဲဆောင်းနေပြီဆောင်းနေပြီ1 5ပါနော်မ1 5ပါကျွန်တော်နဲ့ကောင်းလေးစီမှာအောင်းပေးပါနဲ့ဒီမှာတော့ဘူးရှိတဲ့လူအားပေးပါဒီမှာလည်းကိုဒါတော့ကျင်းလို့တော့တကုံးအားပေးမှာတော့ဘူးတော့ပါကျင်းလို့နော်ဟုတ်ကြပွေးလို့ဟုတ်ကြရေးကြတယ်ဘာလို့လဲလာပြီးမကြိုက်ဘေးရုပ်ဆိုးလို့နေဟုတ်တယ်နော်ကျွန်တော်ပြရခက်တဲ့ line ကွက်ကြတယ်ရုပ်ဆိုးတယ်ဒီကြေးလေးကိုတော့မှာပါ။ဟောမှာကဘုရားကြီးရဲ့။ဟောမှာကဘုရား။မှာတော့ 5 1 ပါရဲ့ဗျာနော်။ 5 1 ပါ။ 5 1 ပါရဲ့ဗျာနော်။တန်ရတော့ကိုထူးပါဗျာ။ဒီပွဲတွေကနိုင်ဆိုင်ကြီးကြီးလို့ကောင်းတဲ့ပွဲတွေလို့ပဲ။ပြီးွားရင်တော့ကျွန်တော်နှစ်နှစ်တပွဲရှိပါတယ်။ချင်းမကြီးကြော်နေတယ်နော်။ကဘလူးဘယ်လေးပါ။ကြော်ကြီးပါနော်။အော်ကြီးမပါဘူး။ဟောရ။ဟောရ။မဟာ5 1 5ပါရဲ့ဗျာနော်ကိုကျော်ကြီးဖြစ်ပါတယ်ဟုတ်ရကိုကျော်ကြီးကထင်းကြီးတော့ပါနော်ဒိတ်ဒိတ်ဟုတ်ပါဟုတ်ပါဒီကဲဆောက်ကြဒါလေးပွဲမရှိဘူးဗျာone fiber เนาะ one fiber แม่ one fiber แม่ one fiber โอเคกูเป้ตัดมาเนี่ยเอจองอันนั้นซีนไหนเนาะบอลมีซีแกนี่เรารู้เต็มชิมมาให้ยีแล้วบาเลยเต็มชิมมาโอเคเดี๋ยวอาเป้เนี่ยโอเคมาตัวยีเฮ้ยตัวยีเนาะบอดี้ขึ้นตัวแล้วเดี๋ยวเราไต่หลังมันลึกเสร็จแล้วนะลาที่อ่ะครับเนาะเอเน่มีจ้ะ5 1มาเลยป่ะเนาะไปวันมาเนาะครับอะไรไม่ไอ้เว้ยเนี่ยเดี๋ยวเราไปดูเนี่ยไลน์แชร์นี่เนี่ยคุณญีไปจ้ะครับเนาะโอเคตัวแล้วไม่ไอ้เว้ยเนี่ยมาเราไปวันมาไปเอาอาเป้เนี่ยช่วยอ่ะครับฮะโอเคไปดูครับมาวันไปไปครับไปซุปเปอร์ว่าดีกว่าเนาะเอาละครับကဲစီတောင်းထိုးမှာတွေ့ရတယ်ဗျာနော်ဒီမှာကတော့1 5ပါစီရိုက်ပါတော့နော်ဆာလီဆာလီဒီဒါတော့လည်းဝူကူတောင်းမှမကြီးရဟိုးကောင်းပါရဲ့ဟာအေးအကျော်အေးအကျော်ဒီလုံးကောင်းသွားတယ်ဗျာနော်မကတော့5 1ပါလေဗျာ။ဒီတက်ချင်တာတော့5ကျော်လှုပ်ရတော့ကျေးဇူးများကြီးပါလေ။ဝင်ရတော့ဒီလောရတော့ဆိုင်မယ်เนาะ။ဒီအကျော်ဆိုင်တဲ့ပြောတော့เนาะ။ကျိုးသားအားထုတ်မှုပဲเนาะ။ကျေးဇူးပေးပါအားပေးပါဘာလို့လဲเนาะ။ခရုတ်ချင်းချက်လို့လည်းတော့လည်းကျေးဇူးပါ။ဟုတ်ပါဘူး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 ။ဟုတ်ပါဘူ
မင်္ဂလာ1 5ပါ1 5ပါနော်1 5ပါဖြစ်တဲ့အတွက်လိုင်းကဘုရားလေးမင်္ဂလာပါဘုရားနော်ကိုကြီးမဟုတ်ပါဘူးကျောင်းငွေလေးပဲရှိတယ်နော်ဘုရား9နှစ်ပဲရှိပါဘူးကျောင်းဆင်းလိုက်15နှစ်လောက်ရှိပါဘူးကဲစီးရပုံကျင်းတစ်လုံးပေါသွားရပြန်နော်ဆက်ပြီးပေါသွားရမတူ5ဖြစ်သွားပြီဗျာအဲ့ဒီကတော့ကျော်ရကတော့ကျေတော့ပါဒီကိစ္စမှာကျော်ကြီးရက်ပြတာက9နှစ်လောက်ရှိပါပြီနော်ဘူးစိတ်ပါအဲ့ဒါကြီးကဘာလို့လဲတွေ့တာကတော့ကိုလေးတက်လာရေတော့ကိုကျွန်းပါကျော်ကြီးမဲ့နော်ကျော်ကိုနောက်တစ်ခုသုံးတဲ့ကိုကျွန်းပါမ3 5ဖြစ်သွားပြီနော်ဒီစလနှလုံးပေါက်တယ်ဗျသာပဲ3 5ပါ3 5ပါကဲတက်တာကြီးနေနဲ့ကျွန်တော်ပွဲလို့ပွဲလို့3 5ပါနော်3 5မ3 5ပါကျွန်တော်ကတော့မလို့ဘာဖြစ်နေတာမလဲ။ဘယ်ဟောင်းလဲ။မြို့ချောက်သားရဲ့အခွင့်ပြုတာ။အဲ့ဒါမြတ်ရန်ကောင်းတော့ဖြစ်ကြနေတာမျိုးဖြစ်နေတော့။ဒီရဲ့စာပေကရမုန်းတစ်ပေါက်ပြန်ပြန်နော်။တပီးနောက်ဒီဖိုက်ပါ။ဒီဖိုက်ပါ။မင်းလူကျင်တော့လာပြော။ကျွန်တော်ချိန်ပါလေကိုကြိုကြီးပါနော်။ခိုင်းနေချုပ်ကြီးရှိပါလေ။ဂျာ။ဟုတ်လား။ကြည့်ရတာငါးရက်ခါလေးဟုတ်ကဲ့ဆက်ပြီးထွားရည်လို့ကျွန်တော်လည်းထွားလာကိုသားကြီး19နှစ်နေခဲ့တာမဟုတ်ဘူးနော်ဒါတော့ပါပါကျွန်တော်ရှင်းလာပါလို့ခဲ့ရပါဒီကိုလာလို့တက်ကိုကြီးကျေးဇူးပါကိုကြီးfight 3ပါ fight 3ပါဟုတ်လို့ fight 3ပါကြည့်ရမှာနော်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီမှာချင်းသမားတွေကရန်ကုန်မှာအပေါ်မှာရှိနေတယ်နော်မတ် fight 3ပါဟာလာကိုရေစော်ရကျွန်တော်တို့တော်ရီโอ้တော်ရီเนาะစတိုင်းမားနေရတွေ့ရတယ်ဗျာเนาะမလား3 5ပါတော်ရီလား3 5ပါတော့မားနေရเนาะအေးအေးအဲ့တော့ကျွန်တော်ညဘက်ဆိုတွေ့လို့ပြီးတော့တော်ရီလည်းရှိပါလားအေးအေးကျွန်တော်ရီရပါတော်ရီပါလေရပါတော်ရီပါအခုကျွန်တော်ညမပြောလာကြောဒီမှာတော့တော်ရီကတော့ဒီကြီးလောကကဘာလဲ5 3ပါလေဗျာနော်တော်ရီကတော့ပုံစံကြောင်းတော့ပြောလိုက်ပါတော်ရီကပြောလိုက်ပါတော့ဆက်လောက်ပြန်ကျန်တယ်ဒုတိယပြောလုံးပြီရက်ကဲတောင်းခေါ်လာရဗျာနော်ဟုတ်ကဲ့ပါဘုရားကြီးနော်ကျင်းရမူရမူချက်ရုပ်ချတော့တဲ့ကောင်းလေးလိုက်ကလိုင်းနေခန်းကကြပါလေဒီကောင်းလေးကမပြီးဘူးမရိုက်ဘူးလည်းမတွေ့ရဘူးဆွားလိုက်ပြလိုက်ရလဲဆော့ပြလိုက်ရလဲဒါပြောတာလည်းသွားရည်သွားဘေးတော့ပြက်စည်းနေတော့ပါရဲမယ်နော်ကိုယ်လေးပါစားတယ်ကဲကျေတော့တော့ကိုယ်ကစားနေပြီနော်ကျေတော့မင်းဆက်လေးပါတောက်တယ်ဝါသေးတယ်ဟုတ်တယ်ဘီယာလည်းတောက်တယ်ရက်လည်းတောက်တယ်ဆက်လေးပါတောက်တယ်ဝါသေးတယ်ဘေးတော့ပါပါရှိတယ်ဟုတ်ပြီပြက်စည်းဟောကောင်းတယ်5 3ပါနော်အမေကလည်းဘူးတော့ဘူးဝါးဘူးတော့ဘူးတော့ဘူးချစ်စရာလေးပါအဲ့ခင်ပြောပြပတန်းပတန်းအဲ့ကောင်ကတော့မလာပိုက်ပြီးပါလေနော်ကျော်ကြီးစားပြပါကြတော်ကြောင်းမျိုးရဲရမယ်ဆိုဒီနေ့မင်္ဂလာပါနော်အဲ့တော့ပြန်တော့မရှိပါဘူးရဲရမယ်ဆိုရင်ပဲဝေးကဲဘယ်လေးရပုတ်ချင်ရတော့ဝေးသွားကြနော်အမှတ်7 3ဖြစ်သွားပြီဗျာဘယ်လေးရတက်ချင်ရတော့ဝေးလာကြတဲ့အတွက်ကျွန်တော်ပြောတော့ဆက်မပြောသွားပြီအမှတ်7 3ပါ3ပါဟုတ်ကဲ့ပါနော်ပြန်လာတော့တော်စင်ထားရခဲ့ပြီနော်နားကြီးလို့တော့ညမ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 ကြရဲ့အမှတ်3 7ပါကျွန်တော်အဲ့ဒါအောင်ရတယ်ကျွန်တော်ခေါင်းရပါလဲဘာစော်ဝဲလဲလို့ထည့်ပြီးတော့အမှလိုင်းမှာတော့မရောက်ဘူးညမညမညတော်ကြလားနားမယောက်ကြီးလို့လာရောလေကျွန်တော်အတူပြင်ပြောနေကျွန်တော်မသိလိုက်ဘူးဟုတ်ကဲ့ဟုတ်ကဲ့ဟောဝိုင်းဒီရှိတယ်ပြီးမှပြောပဲဒါဘွဲကြောင်လဲဟောပါဗျာနော်ဒီတက်တယ်ဗျာနော်ချိန်မာကြီးရဲ့ပကျင်းကတော့ဘောကရည်တာပြောဘောဦးပြမကောင်း7 3ပါဗျာ7 3ပါ7 3ပါ7 3ပါကျွန်တော်ညာဘက်ဆိုရင်အငယ်နဲ့ပြောလိုက်အကြီးနဲ့ပြောလိုက်ဘေးရရင်ဘာဖြစ်လဲဘေးရအဲဒီပြောပဲပါလေဟိုပါပါဘယ်ကဲမင်းချက်တဲ့ဆိုတော့ဒါ30ပါမ30ပါကျွန်တော်မဲဒီလာတော့မဲပါအေးဒီလိုပြောတာဟုတ်ကဲ့ဒီကွာဇီကွာထိုင်းပါပါနော်လမ်းမလို့အားလုံးရှင်းတွဲပါလေဒီကွာမင်းမာယာမောက်ပုံကြီးချော်လာတယ်ဒါကြီးချေးသွားမယ်
ha lo jaw ma le wa che ma yi oh ga le oh me ya ma ma 3 sit 3 ba ya ba no sit 3 ba sit 3 ba no che ma yi ga che ma yi ya de ge ji ba no ji le ji ye she le she ba le cha ba ကျွန်တော်ကညာဘက်ကအိုးကြီးကလည်းနေပဲအဲ့ဒါနဲ့ချက်တာကျွန်တော်ကလည်းချက်တာပါနော်ဘာလိုက်ွယ်ပြီးဆော်ရှာတာနိုင်မှာမင်းကဘယ်လိုမျိုးလဲနောက်ဆက်ဆော်ရယ်နိုင်ရချက်တာကျွန်တော်လေးသားအားကြတဲ့ပြန်ကနော်ခေါင်းချောက်တိုင်ဦးမှာပါပေါ်လင်းနဲ့ဒီစပွန်သာရှာနေပါလေစပွန်သာပြည့်ပြည့်ပြီးတော့တကယ်ပဲငါအခုချမ်းသာတာပြန်ကပေါ်လင်းတပွဲတိုက်ခိုင်းတယ်သူသုံးသားပါဟုတ်လားဝဲချောင်းကတခါလိုက်လို့ဟုတ်လားတခါလိုက်ပြီဟာပို့တခါပြင်မယ်ပြောနိုင်ငံလုံးပြောရပါဘာကဲမာတော့စစ်3ပါပြန်နော်ဟုတ်ကဲ3ပါအားမကျဟိုမှာမြင်နေရလားအမငယ်နဲ့ငါစပုံးသားလုပ်ပြင်မယ်မေဘလူနဲ့ကမ်းမယ်ပြောမရှိစီးသားမရှိရင်လာပြောတယ်ပြောအေးနော်ဟိုချွတ်ပေးတယ်နော်ဖုန်ကြောင်းတာအတက်ကကြီးတယ်ပဲလေးပြန်မိထားတယ်ဗျာနော်မတ်ရီစစ်ပါရဲ့ဗျာနော်3စစ်ပါဟုတ်ကဲ့စလုံးလေးမှတ်လိုက်ပါဘုံစုံကနန်းပေါ်မှာရှိပါတယ်နော်ကျွန်တော်အဲ့ရနေပြီးတော့နိုင်ငံစီစလုံးလေးမှတ်လိုက်ပါစစ်ပါတော့ပြီးဆိုင်ရဲ့ဒီမှာဒီလိုက်ပါတော့လည်းကိုချောင်းမရှိပါဘူးတော်တယ်ရေရောအားပေးကြပါဟုတ်တယ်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 ဗျာကအိုမီတီဗီဟုတ်တယ်ဟုတ်ပါပဲဗျာကအရင်မနေဘူးတဲ့အဲ့အိုမီတီဗီနဲ့ညာညာရဲ့ချက်တာအကောင်မလေးတွေကိုပြန်လာရဲ့ရဲထက်အောင်ရဲ့တော်စင်ရဲ့တော်ပါဦးမာစစ်3ပါရဲ့ဗျာနော်စစ်3ပါ3ပါခါရချုပ်ကြီးလဲပါတယ်ရဲ့ချုပ်ကြီးရဲ့ရဲထက်အောင်ရဲ့ပြန်လာရဲ့တော်စင်ရဲ့အိုမီတီဗီနဲ့တော်ရဖုန်းကြောင်လာမှာငါတော့မပြီးပါဘူးဟိုမှာကဲကျော်ရမှတ်တာဗျာနော်မှာ73ဖြစ်သွားပြီဗျာ73ပါဟယ်လိုမှာ73ပါအေးမဟုတ်လားတတိယမဆက်မပြောတော့တတိယပြောပြရအောင်မယူလဲရလေဘယ်လိုလုပ်ဘောင်ဗီဒီဘူးကူမှာ37ပါဒီကြေကဘူးကဒီကြေကဘူးကရာလွေးဝဲရေတူလောက်ပါဟဲ့ဟာတိုင်းအောင်ခေါ်လိုက်တာဟုတ်ပါဘူးမင်းလေးမှလည်းဟိုဖြစ်တာတကယ်လားတကယ်ပါနော်ဆူဆဲနေတော့တယ်ကျောင်းကျလည်းရောက်ပြီလို့နေကြဟုတ်တယ်မင်းလေးကဘာမှမဟုတ်ဘူးဒီကနေပြီးစမ်းမှာနော်မတ်37ပါ37ပါငွေမရှိဘူးညဟာအလူကြတော့တပေါင်းပဲထည့်ပြီးတော့တဲ့ကောင်းပါလေးကိုမဟုတ်သိသိကကိုယ်ကရောက်နေရလားတဲ့ဟုတ်ကဲ့ရောက်နေပါလေနော်2000နဲ့ပါလို့တပေါင်းပဲထည့်ပြီးတော့ဣကြွေးပေါ်ပါလေကောင်းပါလေးကိုမဟုတ်သိသိကကိုယ်ကရောက်နေရလားကဲမတ်47ဖြစ်သွားပြီနော် 47 ပါနော် 47 ပါလူစားပဲလုံးပောက်သွားပြီမဖို့ဆက်ပေးပါလားနော်နိုင်ရှယ်လေးနဲ့ပူညီပေးရပါဘာကအိမ်လေးရေပေါ်လေးက300မရှိဘူးလေပြန်လာပေးမလို့လားဒါနဲ့စပွန်သာရှာနေပါလေနော်စပွန်သာကတိတ်တကောင်းပွဲကြီးပေါ်သေးလို့ကောင်းပါလေဒီကြိုကြီးဟုတ်မတ်7ပို့ပါဂျိုးရေဂျိုးရေဂျိုးရေကျွန်တော်ဦးတော်ပါကျွန်တော်ကြည့်တာ။ကောင်းနေကြတော့နေလား။ကိုချွေတအားမခွဲနေတဲ့။ရောက်ကောင်းတာ။မတ်ဆာဗင်ပို့ပါ။ဟာ။ဟေး။ဟာ။ကျော်မလေးရပါလား။ဒီနေ့ဝင်းကဒါနဲ့ဒီနေ့ဒီနေ့။ဟိုကြီး။အိုး။ညမ။ညမောရရ။ဟေး။မာပို့ဆာဗင်ပါကြနော်။ကို7ပါဘယ်လိုချိရလဲရှုပ်လို့ဘယ်လိုရလဲဘယ်လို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 လဲကောင်းလို့မရနော်74မ74ပါ74ရတော့ချင်းမခတ်ပါလို့မျက်နှာရက်ခိုင်နေပါဟုတ်ကဲ့ပါနော်ဟုတ်လားဟောက်ရှင်းရတယ်ဘလူးကတလဲမဟုတ်ဘူးဒီမိုက်ကတော့ဒီမိုက်ကတော့မ74ပါနော်
ကြောက်ကြဘိုးဆက်မှာဟဲ့ဆက်ဖို့လို့ယူရဟုတ်ကဲ့ကားမအင်းပါဘောင်းလိုက်ဘောင်းဘောင်းပါကိုတည်းရရစက်ဘောင်းပါဘောင်းမစမ်းမဖို့ပါဗျာနော်ဘောင်းလုံးပါဗျာဒီလုံးတွေကဘောင်းလုံးပါလူလာတယ်မဟုတ်ဆိုးချုံးလိုက်ရနော်ဘောင်းပါဘောင်းပါဟေးတော့ဘင်းနာမဟာတော်နေသားအားကြတဲ့ငယ်တော့အဖေရတဲ့ကိုကြီးရဲထက်အောင်နောက်ပြုတ်နေပါလေနော်ပြုတ်ပါဗျာပို့စမ်းမှာပို့စမ်းမှာကပူရဲကျော်ကြီးရဲ့ကလပ်မတူတော့ကြနော်ကပူရဲဘလူးကလပ်ကျော်ကြီးရဲ့ဥမြောင်ကလပ်ပါနော်ကျော်ကြီးကဆက်နေတာပါဟုတ်ပါရဲ့ဟိုးဘလူးပေါ့ဟိုဘယ်လိုစီပေါ့မှာရနော်ကျမိုင်းပါဝါကျမိုင်းပါဝါအဲဘောင်းရောင်းနေတာပဲစီးပေါင်းရတယ်ဗျာနော်အော်စင်းရောင်းရှင်မိုင်းပေါင်းရတယ်ဗျာမ57မှာ57မှာကျမဆစ်ဆက်ရင်းဖြစ်သွားပြီကအဲ့တော့ဘာလို့လဲဒီအဲ့ဒါကဘယ်လိုလဲဘာလို့စိတ်ကြကြပါလဲဘယ်လောက်စော်ကြည့်ရကောဘာလို့စိတ်ကကြလဲဆိုရတော့စောသေးကြလိုက်တော့ဒီမှာပြတ်တော့နေရတယ်ဗျာ။ဒီတော့ bro ဒီမှာ bro ပါ။ဒီကဘာမှမဆိုင်ဘူး။ဒါမှမဆိုင်ဘူး။ဆင်းရဲတာပေါင်းရ။အခုကြိုးရတော့ဖင်းနဲ့ခေါင်းဆက်လို့ဖင်းနဲ့ခေါင်းဆက်လို့ဒီပါဗျာမကြီး။ဆက်ဆက်တော့အော်ပါဗျာနော်။အဲ့တော့ဒီခွေးဟောပါဦး။ဒါရော7 over ခွေးလိုင်းရောဘာလို့လိုင်းရောခွေးတို့လိုင်းရောစီဘက်တကတော့ပြေးပိုက်ရတော့ကျွန်တော်ခွေးပဲဖြစ်ပါတယ်အမကတော့ 7 over ကြတော့ 7 over ကဲစီဒူဘီအဲလေးရပါပြီအာကောင်းလိုက်တာညာကဲไปเซเว่นนี่โหจ่าเนี่ยเนาะကိုကြီးပယ်လေးပါလာရိုက်တာဆိုတော့သူကအဖိုက်နဲ့ဆိုတော့တင်ရိုက်တယ်ကိုခံလို့ဖြစ်မယ်ကနော်ကဘလူးရဲ့လက်က
ဘရောကိုဖဲတင်နေတော့ဘရောကဘာမှလုံတော့ဘယ်လေးကမထူးပါဘူးပါလာရိုက်ရလို့အားပါမျိုးတရားထောင်းတဲ့လူဆိုရင်တော့ဘယ်လေးအဖိုင်းနိုင်လုံးဝဆုံးလို့မရဘူးနော်哇哇一下咯哇哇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 ဟုတ်တယ်ကိုစင်လက်ပါမှုတွေပါလေပျိုးတနေလူမျိုးအလဲပါမြင်တာမယ်ဆိုလို့ရှင်တော့ဘယ်လေးကချင်ပါကြီးဘယ်လိုတွေကလွတ်မှာတော့မဟုတ်ဘူးနော်ကဘလူးကအတူတင်လိုက်အရှိတင်လိုက်ဆိုတော့ဘတော့ဘာမှလုံးမဲမော့မဲမော့ရန်ကုန်ကရန်ကုန်လေးမဲမော့ရန်ကုန်ကဘလူးကတော့ကျွန်မအိမ်ပါနော်ဟုတ်ပါတယ်အစားတော့အတူတူဆွတာပဲနော်ကစားလမ်းမနိုင်အစားအတူတူဆွတာပဲနော်အရင်အခုတော့ငါပဲဆွဲသွားတာဟမ်ဟမ်အေးအော်မတ်တူပါရောသူရဲ့ခိုင်းသားလားမလားခိုင်းသားလို့ရတယ်ဘယ်အဆီလဲဘယ်အဆီလဲဘယ်အဆီလဲအဲ့ဒါဟုတ်တယ်ဘယ်အဆီလဲဟုတ်ကဲ့ဘလူးဘောက level ရှိတယ်ဗျာနော်အေးအော်မတ်တူပါเออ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 เจ้าแล้วครับครับโอ้ยเจอแล้วครับโอ้ยไหนเลยครับไหนไอ้เหรอครับโอ้โหโอ้โหไหนเลเวลมาไหนเลเวลขึ้นตัวอยู่แล้ว
ไปอ่ะกาเลยละขอไว้แล้วไอ้อมีมาล่ะล็อกยะเลยนะไม่ปูเลยอ่ะแกเลยไปอ่ะเอาโยมเอาโยมไปโยมเนยตะลุปั้นติบาดิวะนี่จ้ะตะมะนะวะวะไอ้เอ้าสุดละเนี่ยสิเลิกก้าวดอกนี้สิมาเอาไปนะเอาเดี๋ยวกูจะเอาอ่ะใส่แต่ทีเนี่ยลูกพ่อเนี่ยอ๋อเดี๋ยวเราเนี่ยจ้องเสียด้วยแค่พูดสิล่ะแหละ ห้ามห้ามห้ามเยอะเลยเยอะเลยเยอะเลยเฮ้ยเราบัวมาเฮ้ยเราบัวมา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 เ
这个六月狗杀不的那边没干压来了我们多一点呢再回来了再回来了再回来了哎呦哇这个六月下面的人有高了呀这个六月第一年的人哦然后我们另一个就去做的东洋戏啊。你也不好。你也不好。
ဟိုတဲ့တော့ပြောတယ်ဗျာကြော်ကြီးကချစ်ပဲချစ်တတ်တာဗျာထိုင်းပြီးသွားတဲ့အချိန်မှာတော့ကျောင်းကဗီဒီယိုခေါ်ပြီးတော့အပြော်ရင်ဖူးဆက်စီတာလုပ်ရတာနော်ဗီဒီယိုကအားရစိုက်ကမရှိဘူးဗီဒီယိုကဆိုတော့အကဲနဲ့ကနေလို့အေးလုပ်နေပြန်တော့ဟုတ်ကဲ့လေဒီကမရလူလားဟိုးကျူးပေါင်းပြသွားရယ်ကျဲဟိုးဖြစ်သွားရယ်နော်ဟိုးဖြစ်တာအဲ့ဟုတ်ပါတော့ဟုတ်ကဲ့ဘယ်ဘက်ကြီးပြည်လာမှာမသိဘူး။ဘယ်တော့တရေကကြည့်နေရရကျူးဟုတ်ကောနော်။ချရေဘုရုတိုင်းကြီးရယ်။ဟုတ်ကဲ့။လာကြတော့သူ့တော့မလို့လေ။ဘယ်တော့မှမလို့။ဟဲ့ကာ။ဒါဆိုရင်လာကြတော့ဒီလောက်ဆယ်လေးလောက်ရတယ်။အဲ့တော့ကျွန်တော်ကတော်ပါပဲလို့လိုက်ရလာလောကိုင်း။ဒီရက်လေးလက်ဝယ်ရမဟုတ်တော့ဘူး။အင်းကြီးကမထွက်တော့ဘူး။အော်အာဒီအင်းစေလောက်ကြီး။ဟောကျွန်တော်ကမဟုတ်တော့ပါဘူးနော်။ဟောအင်းလေးကအမအာဒီကပေးရတယ်။အဲ့ဒါလည်းမရဘူး။ဟောဟုတ်ကျွဲပါ။ဒီဘိုင်ဘောက်လာရတာနော်။ဟုတ်ကျွဲပါ။လက်ဥပယ်လေးမတွေ့ရကြဘူး။ရောက်ခဲ့ပါ။လက်ဥပြင်သွားလို့ပါနော်ကွနော်။ပေါ့ပါအေးလက်အရာကြောင့်ကောင်းဟုတ်လားဗျာ။โอ้มาตัวถูกป่ะครับมาตัวถูกป่ะครับโอเคทีซิมเราตีเอามั้ยครับเนาะครับโอ้ครับอะดูซื้อว่าครับเนาะมาละอ้อครับดาอ้อเปียซื้อไว้ครับเนาะတော်ပါတော့ကဲတော်ပါပြီဗျာတော်ပါပြီဒီမကြီးနော်ဘယ်လိုတရားတော့ကြည့်နေရပြဗျာဟောပါတော့ဆက်နေကြတယ်ဗျာညဩပါတော့ဘယ်ကနေဘယ်လိုဝင်တော့ဟာရပါလားနားပါအဲ့ဒါဟောဆင်းသွားပြီနော ရှင်မကြီးကဂူကြီးနဲ့ပြေးစေရတယ်နော်မရလိုက်လိုက်ပြန်လိုက်တယ်မလိုက်ကြတော့ဝင်ကြောပါရှင်မကြီးချိန်ကတော့ဂူကြီးနဲ့ပြေးစေလက်အောပါလက်လက်လုံးမဟုတ်ဘူးမင်းရထားကြောင်းဒီလေ3ရက်ကတော့တရားတော်ဟေးဝန်တာကွာလာတော့โอเคกูตาอ๋อจรเอาแลกับรูปแบบมาเลยสิครับเอาละตัวเราดีกับรูปอ่ะดีแบบกวนมาหมดเลยอ่ะครับเนี่ยนะมาดิมอลุตัวนี้ท้องไนลูกขอได้ป่ะเนาะเออไปเลยอ่ะเว้ยล่ะมาเลยไม่เอาไม่ได้ยังไม่ใช่ล่ะท้องเส้นสายด้วยล่ะเออๆๆกับรูปขอโทษสิดิอยู่ที่ไหนลูกขาอยู่สุดาอ๋อดีกว่าหมดกูงาลงเนี่ยกวนใจด้วยล่ะကမ်းမောဘူးစူတာစူတာမလို့တကွလုံးစူတာမှာကပူးခောက်ချိုးကပူးနဲ့တော်စင်းနဲ့ဝမ်းမခဲ့ပြောဟုတ်ဘူးလွတ်တယ်ဒါပဲနဲ့ကိုလွန်ကုန်နဲ့လွန်ကုန်နဲ့ကပူးနဲ့ဝမ်းမခဲ့ပြောလားအဲတရားဒီလိုလည်းမကြည့်ဘူးဟောနဲ့လို့နဲ့နေသွားလို့ကပူးနဲ့တယ်မလဲပန်းပြန်ပါဝမ်းလက်ပါနော်ပြန်ပါဒီဟိုဆက်ပါကြည့်ရတော်တော့ဟဲ့ဟေးဒီလေးကဘာလဲကွာဒီလေးကဘာလဲကွာကျော်ရီအောင်လို့လုပ်ရမလားလို့ဟုတ်ပါတော့ဒါလဲမိပါရနော်ဘလို့ရှိလဲဘလို့ရှိလဲဘလို့ရှိလဲအေးတရားကလေးကြီးဘလို့ပဲလဲမဲ့ဘလို့လဲဘလို့ပဲလဲဟုတ်တော်ကြီးရောနဝခုံပေးလိုက်ခုံပေးယူပြီခုံပေးလိုက်ဘလို့လဲရှိလဲကျော်ရီရလာတော့နေပြီခုံပေးလိုက်လို့ကျွန်တော်ခုံပေးတော့ယူမလားလို့นี่เอาละโปรแกรมนี้ดีอย่างเนาะเอาเลยนี่ก็ดีนะแล้วก็นะแกมาลุงเนี่ยเออไปเลยนี่ก็โหกระชิมาเนี่ยเออเออเออไปอยู่เนี่ยลีจี้มาอยู่มาเสร็จแล้วนี่ก็ยายยาบิเสร็จเลยล่ะเสร็จแล้วเยสาวด้วยเยเจ๊ล่ะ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 เยอยู่มาเจ้าอุ๊ดเลยก็เจ้าอุ๊ดเลยเจ้าอุ๊ดเลยบ่ได้อยู่เยอะแล้วอู้อยู่มาแล้วฮัลโหลครับเนี่ยปะสะเมียเจ้าอุ๊ดก้าไล่เตะออกแล้วเจ้าอุ๊ดก็ไม่อยู่หรอกงงเลยไม่เคยเจอนั่งเลยครับเจ้าเนี่ยเป็นหมอเจ้าอุ๊ดซาไปแล้วเนาะ
ဘာလို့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 哎还叫你要叫我了叫我给你要鱼了吗来鱼吗送你吧鱼鱼哎嘿嘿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 这样教你别问你不用了我打我对吗耶耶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 不要紧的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 啊你们要不要你得看看你。不过那不然你你你不然你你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 你Hello， 没看明白你的意思吧？对，俺爹都没看明白。你爸爸干了没？我这不干，俺都没干，俺家老了。哎，起来，起来，起来！好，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 那个老板讲了，喏，那个老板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 ，没得话，你哦，台湾，耶，台湾，台湾，台湾，哦，我加油了。我来了就到我快门边了，妈，再见，龙威。他们不会。加不住高手，加不住高手。咱们对我妈。对我妈，别去了，别去了。我的钱都花了，我把那个事业交一半了，可以，看那么把那企业这边一手都稳。我去吧，我给他鼓励他，摘点苹果，阿皮吧，阿皮。多少斤呀？多少斤？老弟嘛，那他妈的，太慢了，那不然没时间接。很近，方便。好的，来这边。这地方不光了，这地方不光。没事，没事，我来弄。谢谢谢谢了，谢谢谢谢。别别急，别急，没了，别急，没了。那就哥，我去找一个，来来来，大官的，大。对，我那里，我那里，我闺蜜去，他们那边去。啊，坐一边。那就对，好吧。哎，还干了？也没干了，那我干了，干。OK， 干 OK。我完了。那他们俩，那边完了，我给离了。啊！就这个，哎呀，这个都一样的，一样的，比较好煮吧 ，OK 吧，估计这都便宜点吧嘞 ，OK 吧，这到底不差别那个阿斌的路，直接都阿龙来，要这都便宜点吧嘞，没嘞？好煮，那好煮哎。
ဆက်တော့မှာဆက်နေမှာပါအဲ့ဒါတော့ပြောမယ်ဆက်တော့ဆက်နေမှာပါเนาะပြောလို့တော့ပမာလို့ပြောမယ်ဆက်တော့မှာပါအင်္ဂလိပ်လိုကြားတယ်ပြန်တယ်လို့ပြောတယ်ဟုတ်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 တယ်ဟုတ
တော့ရတာပါ꽌ပြေတော့ကောင်းရတာကတော့ခင်ဗျာ။ဒီရေ။ဘာ point တွဲပါ။ point တွဲပါ။အဲ့လိုမတင်မတဲ့လုပ်လို့ကောင်းတော့။